င်္ဂလားဒေ့ရှ်နဲ့ရခိုင်နယ်စပ်ကုံတွယ်ရေးပြန်လည်စတင်ဖို့ပြည်내အစိုးရထံတင်ပြတောင်းဆိုထားတယ်လို့သိရပါဗျ။ဘင်္ဂလားဒေ့ရှ်နိုင်ငံနဲ့ကုံတွယ်ရေးရဆိုင်ထားတာ၈လကျော်ကြာပြီဖြစ်တယ်။ရခိုင်ပြည်နယ်ရှိမောင်တောနဲ့စစ်ထွေနယ်စပ်ကုံတွယ်ရေးတွေကိုပြန်လည်စတင်ဖို့နယ်စပ်ကုံတွယ်များအသင်းကရခိုင်ပြည်နယ်အစိုးရထံတင်ပြထားကြောင်းမောင်တောနယ်စပ်ကုံတွယ်ရေးကုံတွယ်များအသင်းဥက္ကဋ္ဌဦးအောင်မြင့်သိန်းကမြန်မာ Times ကိုပြောပါဗျ။COVID-19 ကပ်ရောဂါဖြစ်ပွားခဲ့ပြီးနောက်ဘင်္ဂလားဒေ့ရှ်နဲ့မောင်တောနယ်စပ်ကုံတွယ်ရေးဟာနှစ်ဖက်စလုံးကတရားဝင်ပိတ်ခဲ့ခြင်းမဟုတ်ခဲ့ပေမဲ့လည်းကူးစက်ရောဂါကြောင့်ကုံတွယ်ရေးဟာ2020ပြည်နှစ်မီလမှာစတင်ရဆိုင်သွားခဲ့ပါတယ်။အဲဒီနောက်ဇူလိုင်လဇန်မာခေတ္တရာကြီးပြန်ဖွင့်ခဲ့ပေမဲ့လည်းအခုလက်ရှိကာလအထိကုံတွယ်မှုရဆိုင်နေခဲ့တာဖြစ်ပါတယ်။မောင်တောဘင်္ဂလားဒေ့ရှ်နယ်စပ်ကုံတွယ်ရေးဟာပို့ကုန်ပမာဏများပြီးတင်ကုန်ပမာဏနေချင်းကြောင့်မိမိတို့နိုင်ငံဘက်မှကုံတွယ်မှုအသာစီးရတဲ့ကုံတွယ်ရေးစခန်းတစ်ခုဖြစ်ပါတယ်။ကိုဗစ်ကာလကုန်သွယ်မှုရပ်တန့်နေခဲ့တဲ့အတွက်အဓိကတင်ပို့ကုန်တွေဖြစ်တဲ့ကျက်သွန်းနီ၊ငှက်ချောင်း၊ရေထွက်ကုန်ပစ္စည်းတင်ပို့မှုတွေမှာနှင်းနာခဲ့ရတယ်လို့မောင်တော်နယ်စပ်ကုန်သွယ်ရေးအသင်းထံမှသိရပါဗျ။